ကျမပြဒနာတွေဖြေရှင်းပေးဖို့ရတဲ့စကားအများကြီးလူတယောက်ကလာပြောစရာတော့မလိုဘူးဖယားကိုကျမမြင်တာနဲ့ပဲလေကျမဘဝပြောင်းလဲသွားတယ်အဲ့တော့မိတ်ဆွေတစ်ခါလေးမှအချို့သောအရာတွေကလူတွေစီကတနားကြီးကောင်ဆယ်လင်းလို့တာဟုတ်ချင်မှဟုတ်လိမ့်မယ်တဖယားနဲ့ခဏတာတွေးဖို့ရန်တလို့နေတာဖြစ်တယ်အာမင်အဲ့လိုပြောလို့ကောင်ဆယ်လင်းနေအရေးမကြီးဘူးလို့ကျမဆိုလို့ကျင်တာမဟုတ်အရေးကြီးပါဒါပေမဲ့ကျမတို့ဘဝတက်တာမှာဖယားနဲ့တွေးဆုံခြင်းဟာကျမတို့ဘဝတော့တကယ်အရေးကြီးတဲ့အရာဖြစ်တယ်ဆိုတော့ပြီးဖို့ရန်တော့လိုအပ်တယ်အာမင်ဖယားနဲ့ကျမအဲ့တွေးတဲ့ချိန်မှာကျမသိတဲ့အရာတခုကသူဟာအားလုံးကိုသူထိန်းချုပ်ထားတယ်အဲ့ပြန်သူကျမကိုကြည်နေတယ်သူပြုံးပြီးတော့ကျမကိုကြည်နေတာဖြစ်တယ်ဘယ်သူအဲ့ဒီချိန်လေးမှာသူလှုပ်ရှားပြီးတော့မနေဘူး။သူကငြိမ်သက်ချင်အပြည့်နဲ့ကျမကိုကြည့်နေတာဖြစ်တယ်။အဲ့ဒီ vision တစ်ခုကကျမကိုပြောင်းလဲစေ။ကျွန်တော်ကမှ life changing ဖြစ်တဲ့ vision တွေအကြိမ်ကြိမ်ရဘူးတဲ့။ကျမအသက်တာလေးမှာဖျားခင်ကျမကိုဘယ်သူလဲဆိုတာယူပါယုံနဲ့လာပြီးတော့ပြောဖူးတဲ့။အချို့သောလူတွေဘာကြောင့်မလို့အခုချိန်မှာဘာလို့လို့လုံးဝမသိဖြစ်နေတာလဲ။ယူပါယုံနေမရသေးလို့ဖြစ်တယ်။မိစေပြမြင်နိုင်တယ်။ပြောပါငါမြင်နိုင်တော့သူဖြစ်တယ်။အချို့ကအဲ့ဒီအလုတ်ကငါတို့နဲ့မဆိုင်ဘူးသူနဲ့အဲ့လိုမြင်နိုင်ဖို့ကငါဖြစ်နိုင်မှမလားဖြစ်နိုင်တယ်။ဖခင်သူ့ရဲ့သားသမီးတိုင်းကိုသူနဲ့ဆက်သွယ်ဖို့ရန်အတွက်မြင်နိုင်တဲ့ဝိညာဉ်ကြီးကအာယုံခံစနစ်ကိုထည့်ပေးပြီးသားဖြစ်တယ်။ဝိညာဉ်ရဲ့နေပေမှာမြင်နေဆိုတာကဖခင်သခင်ကိုမြင်ခြင်းဖြစ်တယ်။မြင်စရာတွေအများကြီးရှိတယ်။ဒါပေမဲ့နေ့တိုင်းမှာကျမတို့ဖယားကိုမြင်ကျင်တဲ့စိတ်ရှိရမယ်။သူ့ရဲ့လပတဲ့မျက်နာတော့သူ့ရဲ့ကြီးမြတ်တဲ့ဘုံတော့သူ့ရဲ့ကြီးမြတ်ခန္ဓာချင်းကိုကျမတို့မြင်ကျင်တဲ့နှလုံးသားရှိရမယ်။ဟာလေလုယာ။နမနဲ့အနေနဲ့ကျမတို့ဘာကြောင့်မလို့မြင်ဖို့လိုအပ်လဲဆိုတော့ဝိညာဉ်ရဲ့နေပေးမှာသင်မြင်နေဆိုတာကဖယားတခင်မြင်ယုံနေတာမကောက်။ယန္တူတွေကိုပါသင်ဟာမြင်ရမှာဖြစ်။ရှုရရှင်ဘရင်က "तू आ इत्रिला လူတွေကိုတိုက်ဖို့ရင်အတွက်အမြဲတမ်းမှာ तू ကြံစီတယ်"အဲ့တော့ Gen Z ပြီးသူကတော့အမစစ်တက်တယ်သူကသွားပြီးတက်ချထားတယ်ဆိုရင်ဣသရေလလူတွေကအဲ့လမ်းကနေမဖြတ်တော့မလာတော့အဲ့တော့သူကချောင်းမြောင်းပြီးတိုက်ပါမယ်ဆိုနေမှဟိုမှာယန်သူကသူတို့စီမလာဘူးဆိုတော့သူကစိတ်ဆိုးတယ်ငါတို့တက်ဖွဲ့ထဲမှာတဘုံတယောက်ယောက်ရှိနေပြီလားငါ့ကိုတစ္ဆာဖောက်ပြီးတော့ခုမဲ့တက်ကိုတွားတွားပြီးသတင်းပေးတဲ့လူကဘာလုပ်လဲဆိုပြီးတော့ငါဒေါသတဘုံထွက်ပြီးတော့ခိုင်းအဖွဲ့တွေကိုသူစူရောအဲ့လိုပြောလေပြောလူတွေကလာပြီးတော့ပြောတယ်မင်းကြီးသောတာမထွက်ပါနဲ့ကျွန်တော်တို့ဘက်ကနေသစ္စာဖောက်ရှိတာမဟုတ်ပါအဲ့ဒီဣသရေလတိုင်းပြည်မှာ prophet တယောက်ရှိတယ်သူ့နာမည်ကအဲလိရှဲလို့ခေါ်တယ်အဲ့ဒီ prophet ကဒီမှာတခင်ပြောတဲ့အရာအားလုံးကိုသူသူ့ရှင်မင်းကိုပြန်ပြောတယ်သူကနားထောင်စရာတော့မလိုဘူးအရှင်မင်းကြီးရဲ့အိတ်ခမ်းလေးကနေပြောတဲ့အရာတော့မှသူကဟိုးဘက်တိုင်းပြည်ကနေလှမ်းပြီးတော့ကြားရဘုရားကသူ့ကိုဖော်ပြတဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ရှင်မင်းကြီးပြောတာအားလုံးသိပြီးသူရှင်မင်းကိုပြန်ပြောတဲ့အတွက်ကြောင့်သူဟာသူတို့တိုင်းပြည်ကကျွန်တော်တို့နဲ့ထိတ်တိုက်တခါမှမတွေ့တာဖြစ်တယ်။မိတ်ဆွေကြည့်ပါ။အဲလိရှဲကဘာဖြစ်လဲ။မြင်တော့သူဖြစ်တယ်။ယန်သူတွေဘယ်လမ်းကလာမလဲ။ယန်သူတွေဘာလုပ်တော့မလဲ။အဲ့ဒါတွေကိုသူဟာကြိုတင်ပြီးတော့မြင်တယ်။အာမင်။အဲလိရှဲရဲ့မြင်ခြင်းကသူ့ရဲ့တိုင်းပြည်ကိုကာကွယ်ပေးဖို့ရန်အတွက်ဖြစ်နေတယ်။ဒီနေ့ကျမတို့ဒီဝိညာဉ်ရဲ့နေပယ်မှာယန်သူဘာတွေလုပ်နေလဲဆိုတော့မြင်တတ်ဖို့ရန်အတွက်လို့ရတယ်။အာမင်။ယန်သူကဘာတွေကြံ့စည်နေလဲ။သင်ရဲ့အသက်တာပေါ်မှာသင်ရဲ့အသင်းတော်အပေါ်မှာသင်ရဲ့မိသားစုပေါ်မှာသင်ရဲ့နိုင်ငံအပေါ်မှာဘာတွေသူကြံ့စည်နေလဲ။ယန်သူရဲ့ assignment တွေဘယ်နဲ့စိုးတွေကအလုပ်လုပ်နေရလဲ။ဘယ် spirit တွေကဒီနောက်ကွယ်မှာကြိုးကင်ထားတာလဲ။ဆိုတာတွေကိုကျမတို့သိပြီးတော့အဲ့ဒါတွေကိုဝိညာဉ်ရမှာစုတောင်းခြင်းအဖြစ်အနိုင်ယူရမယ်ကာကွယ်ထားခြင်းအဖြစ်ကြိုတင်ပြီးတော့ကာကွယ်တဲ့စနစ်တွေခုခံစနစ်တွေတိဆောက်ပြီးတော့ကာကွယ်နိုင်ရမှာဖြစ်တယ်ကျမတို့ကမမြင်တတ်ဘူးဆိုရင်ယန္တူတွေကျမတို့ဘယ်လိုကာကွယ်မှာလဲအဲဒါကိုကျမတို့ကငါလိုတော့ပညာနည်းသောကြောင့်ဆုံရှုံခြင်းတို့ရောက်တယ်လို့ဘုရားပြောတယ်ကျမတို့ပညာမနည်းစေခြင်းမူမြင်စေခြင်းလားဝိညာဉ်ရနေပေမှာဒါကြောင့်ကျမတို့ကမြင်ဖို့လိုတယ်ယန္တူတွေဘာတွေလုံးနေလဲတခါလေးမှာဖခင်ခင်ကျမကိုမြင်စေတယ်လူတယောက်ဆူတောင်းတဲ့ခါမှာသူ့ရဲ့နောက်မှာဘေးနဲ့ဆိုးကအလုံးလုံးနေလဲဆိုတော့ဖခင်ခင်မြင်စေအဲ့ဒီခါမှာကျမဆူတောင်းပေးတဲ့ခါမှာထိရောက်စွာနဲ့ဆူတောင်းပေးနိုင်တယ်နော်ကဘာမှာရှိရှိသမျှနဲ့ဆိုးတွေအလုံးချီနှောင်ကြကျမမလို့သူ့ရဲ့နောက်ကွယ်မှာဘေးနဲ့ဆိုးကအလုံးလုံးနေလဲဆိုတော့မြင်ခြင်းအပြင်ထိရောက်စွာဆူတောင်းနိုင်တာဖြစ်တယ်ဖခင်ခင်ကနော်ရန်သူထက်ကျမတို့ကိုခြေလန်းတလန်းတာစီမှာဖြစ်တယ်ပြောပါဦးရန်သူထက်ငါခြေလန်းတာ
ဖယားတကယ်ရန်သူထက်အမြဲတမ်းခြေလမ်းသာတယ်။အာမင်။ဒါပေမဲ့ကျွန်မတို့ဖယားသားသမီးတွေကမြင်တတ်ဖို့လိုအပ်တယ်။မြင်တတ်ဖို့ရန်တော့လိုအပ်တယ်။